那你这哪了？没在这破屋里面呢？什么？在我身上那些这破屋里面，这嘛也做不咯？对的，没事吧？如果这谁家的没事吧？你就这嘛的不？那个那有的没阿巴里的家的，什么没进来？他们你都老白家那些，你看谁家了？他就做不到。ကျွန်တော်တို့ ARV Foundation နေပြီးတော့ရေရှည်စားသုံးလို့ရမယ့်စံကြက်သွန်အာလူစီအဲ့လိုဟာမျိုးတွေလာလှုပ်ပြပါတယ်ခင်ဗျာတခြားရေနဲ့ဒီအခုလိုမျိုးဟိုနှာခေါင်းကမျက်နှာဖုံးနေနောက်တခြားဟိုလိုအပ်တဲ့ဟိုပစ္စည်းတွေဆက်ပြီးတော့လှူဒါန်းသွားဖို့ရှိပါတယ်လှုပ်အားပေးနေတဲ့မိသက်အဖွဲ့တွေတခြားအဖွဲ့အစည်းတွေအကုန်လုံးဟိုသူတို့ရေနဲ့တခြားလိုအပ်တဲ့ဟိုစားသောက်ဖွဲ့ရပစ္စည်းတွေအဓိကလိုအပ်တဲ့ကျွန်တော်တို့လာပြီးလှူတာပါခင်ဗျာရေဆေးဝါးပစ္စည်းတွေအကုန်လုံးပေါ့နော်ဆားရှိတာတွေအကုန်လုံးတော့လိုအပ်တာတွေကြီးရဲ့ဘတ်စီကတော့ရေကြီးဆုံးပဲမရှိမှဒီလူတို့ကိုခံနိုင်ပါဦးကျွန်တော်ကအခုကဘာဖြစ်ရရန်ရဲမတ်ပေးမယ်ဘတ်ရမ်းမယ်ဟာဒီလုံးဝထိနေဘယ်မှလည်းကူးရလည်းပြီးတော့အကုန်လုံးထိနေပြီကျွန်တော်တို့ကြံနေတာအဲဒီထဲမှာအောင်းမှုနဲ့အမိုက်ပုံတော့အောင်းမှုရှိတယ်အဲဒီအောင်းမှုတွေအားကြောင့်အပေါ်မှာအပေါ်ပတ်ထားပြီးသားဟာတွေကပြန်ပြီးတော့ချောက်ပြီးတော့ဒါနဲ့မိခိုးတွေဖြစ်လာတာပေါ့အဲ့ဒါကိုကျွန်တော်လိုက်တက်နေတာပေါ့